ตัวเราเส้นนั้นมีเนี่ยเปียซ่ามาเว้ยอ่าอ่าเนี่ยปูรองจีกองมาบ่ลุงเงินนี่สรุปตัวจู้ซ่าแม่เลยเจียล่ะเปียเลยบ่เนาะแต่จังหวะนี่ตอนนี้ลาไปแล้วจีบดีเลยโยฮันมินดาจีบ่เนาะตัวเตียวสั่งลูกชิ้นจังหวะงัวอะไรตัวตะนาลุ่นเลยสรุปไอ้ฟิลเลยเปลี่ยนลูกชิ้นเอาเลย อะไรดีเนี่ยยาวหลักแค่ไหนบ่เนาะที่พี่อาศัยก็สูรุ่งเช่นประตูมันไม่ลงไหนบ่เนาะที่ลูกพี่อาศัยมีมารุลุงเอริเลยที่มาสูรุ่งเช่นยังกูป่าวนะตัวใหญ่บ่เนาะที่รู้มีเนี่ยประเทศเนี่ยมาลาเมเนียอย่างอะไรเนี่ยเสื้อเสื้อเผื่อที่อารมณ์ฟงเสบีมาหลายๆคันหลายๆคันไรด่ะยังน้อยจีบุรีเงี้ยร้องอ่ะเงี้ยร้องอันนี้เนี่ยหลายจีเลยได้ไม่ค่อยไม่ชิบิดาจาลาไปชิมอะไรไม่ตีดอว่าจะตัวเสถียรนี่เลยยังเก่าเนี่ยเป
Lain mama, mienan tu ya lah. Mienan ya, pone mienan ya, orang tu tu ah orang le. Di ni le, ah orang dia mienan itu malu tu yang siapa? Biasa kan orang ni, ngeri aji, ngeri aji buat soal ni, ngeri aji main pon. Tiga aku, aitah masih ni bima poli no, cipio ma, aku le, kansa cipio ma, elu, cia lah, yang aku kau mama le, alam biasa ni lu kansa ya. It seems really well done. I have seen plays, but not like this. I think for me, I'm from America. The most awesome thing is that it's cool to hear Jesus speak Myanmar. Biasa kalau orang orang yang orang ia waktu time baru cikai bula, boh bishot temanu kepo siapa dia itu. Hey, don't want to change, but who did you want to change? Wonderful. I was so impressed. The stage looks incredible and the acting and the story is just great. Thank you so much to all the people who've worked so hard to do this. I think it must be a lot of work and I will come back next year. อะไรตัวเราตัดเบี้ยวนี่จ้าล่ะก็เลยที่ไม่จ้าที่หูลูกอายุน้องอ่ะได้ไหมตัวเราเที่ยงในเนาะลูกมีเซตติดยาลูกที่อันนี้ชอบเยอะสนิทเราไม่ตู่ด้าจะตะเกียบว่าอันมีที่ไหนในสิ่งที่มาบนนู้นอันมีตู่ที่เหรอใครอันนี้อะไรที่พี่ท่าเซลล์พี่เป็นแม่ลูกเลยแต่ช่วงก่อนคลิปอ่ะเซลล์เลยบ่เนาะแต่เดี๋ยวช้าๆมาตีเดี๋ยวจะเอาอย่างนี้ลูกพอพี่เราตีอะไรบ่เนาะที่พี่ท่ากูจีเรียกเขามาเลยเว้ยตะขี้เนี่ยที่บอกไอ้วงกลิ
long jong ye bo no ti u sa ri yo nya sao mi yo ku ye ju di na na yo na na yi a ra ri yo tan twe ya oh klei ri aku ta won ni sa lou de so wa twe do yin ne ma hat ti yo ကျင်းတဲ့အားရရပေါ့နော်ဘာလို့ဆိုတော့ဒီလိုမျိုးအင်္ဂလိပ်ကန်တစ်ခုပဲဒီလိုမျိုးကြားစကားကိုနှစ်တိုင်းနှစ်တိုင်းအစဉ်ဆက်မပြတ်ပြနိုင်တာပေါ့နော်ပြီးတော့လို့အရန်ခက်ခန်းလာကြီးကျင်းတဲ့ပြနိုင်တဲ့အတွက်လည်းအရန်ကျင်းတဲ့အားရပါတယ်ဒီထက်ပို့ပြီးတော့ကြည်ကြဲပြန်ပြန်လှုပ်စီကျင်တဲ့ပေါ့နော်အခုကကြတော့တခြားကလာကြည့်တယ်ဆိုပေမဲ့လည်းတို့ကတို့ဂျိုင်းလာကြည့်ကြပေါ့နော
เนาะဒါပေမဲ့ဒီဟာကိုကြည့်ချင်အပြည့်ကျမတို့ကဒီမျိုးဆက်တစ်ကလေးပေါ့เนาะသူတို့လှူရှာမှုတွေကြည့်ချင်အပြည့်ကျမတို့ကပို့ပြီးတက်ကြွားတယ်ပေါ့เนาะကျမတို့ပါဝင်ခြင်းတဲ့စိတ်တွေလည်းတော့ရှိပါတယ်ဒါပေမဲ့အချိန်အားလို့ပါငါမတွေ့တာကြိုက်ပြီเนาะမဲတာပြေပြီဟုတ်အချိန်မှနေကောင်းအချိန်မှမလုပ်နိုင်ဘူးမင်းချင်မင်းကပြေကြပြေအာနှကန်းသုံးကန်းတော့ကဆိုင်ပြဝစားဝစုံလဲပေးရလေဟုတ်ဟုတ်ဒီကအဲ့ဟိုမြန်မာနိုင်ငံမှာဆိုလို့ရှိရင်ဒါအင်္ဂလိပ်ကန်လူငယ်များရဲ့เนาะပြက်ဆက်ကတကယ့်ကိုအထင်ကရဒါကျမတို့ရင်ခုန်ရတာဗောနော်အာဆမ်မှုဘဆိုင်ရာတော့ဒုဒပြောင်းလဲလာပါတယ်ဇက်လန်းသဘောရကြတော့ခက်စနစ်နဲ့ကြတော့နည်းနည်းလေးတော့လိုတယ်လို့ထင်ပါတယ်ခင်ဗျာချိန်နဲ့ပါတယ်တို့တွေအရန်တော်တယ်လူမျိုးခက်မှာလေမှားတဲ့အချိန်ကိုပေးပြီးတော့လေလာပေးတဲ့အတွက်တို့ကိုလည်းအရန်ကျေးဇူးတင်ပါတယ်ဟိုဘောကအချောလာမြီးမြစ်တွေကိုစီစစ်ချင်လို့လာကြည့်တာကလေးတွေတကယ်တော်တာအတန်နဲ့ဟိုတွေတွေကိုကွက်တိဟိုတုန်းကလူကြီးတွေကွက်တိမဖြစ်ဘူးဓာတ်ဖွားဆွဲကြည့်ခဲ့ပြီနော်နော် ID ခစ်တွေလောက်ဖြစ်နေတဲ့ကြားထဲမှာအခုလိုကိုယ်တိုင်ကလာရောက်လာတယ်ဆိုတော့
ngaro kuna biar kriyan dungai ribi, taman luri lu, kuna biar lu pih meyak tibu seram ni ada tu, ngaro luji ni ni dah wenda de, no? Jenole lungai kau sahun dia ni ni seru, jenungai itu stage bawa, amiai mian ada usah, tegewe ayah saya siwar eh, ame. Yang semiwar, timnya mana yang ame jembar eh, biasa ni matu biar dua orang teroyu, sedih kan ala itu cikau ni wano. Jadi lu kanu baru, pak umat de. ใช่ใช่ว่าเขาเนี่ยว่าจนว่าดินนี่ก็เอาเลยเลยเนี่ยพี่ว่าจ้างเล่นแต่เนี่ยที่ที่ปรากฏใช่ไหมพี่น้าว่าทำไมน้องเนี่ยที่จ้างพี่ว่าลูกเชนเนาะที่พี่ป้าไม่รู้เราสิกูได้ไอ้คนที่เขาเปลี่ยนจิตอะไรยังไม่ใช่กับพี่ที่พี่ป้าเลยลูกแต่ยูทำนั่นเลยเขาเนาะเลยโอ้ตอนนี้มาเราจะต่อเลยไม่ยังทำใจใช่ไหมเลยลูกลุงเอี่ยเราจะทำอะไรก็ลูกอ่ะแต่พี่แม่กูน่ากับพี่เลยโอ้เที่ยวสาวน้ำจีจีเราต่อพี่เดียวบอก
မပြတ်ဆက်ကြည့်လို့ပေါ့နော်စင်ဆက်မပြတ်ထိမ့်သိမ့်သွားမယ်လို့လည်းမျှော်လင့်ပါတယ်လူငယ်တွေတိတ်ပြီးတော့မလာနိုင်တာကိုတွေ့ရပါတယ်လူကြီးတချို့လည်းပါကျင်ပေမဲ့လည်းသူတို့အချိန်မပေးနိုင်တာတွေလည်းတွေ့ရတယ်ဆိုရင်ပူပန်မှုတွေအများကြီးရှိခဲ့တယ်ဒါပေမဲ့ဘာဖြစ်ရအကောင်းဆုံးလုပ်သွားတယ်ကျွန်တော်တို့မယုံနိုင်တော့လုပ်သွားတယ်ဟိုပြဿနာကတော့ပိုးရှိတယ်တကယ်ပိုးရှိတာပါကျွန်တော်တို့လူဘိုးဘွားတွေကဆိုအခုလူဟောင်းဟောင်းနဲ့မှာဆိုရင်ကျွန်တော်တယောက်ပဲအဟောင်းဆုံးပဲရှိတော့ပါတယ်လို့ဘာလို့ကျွန်တော်အခုလည်းအသက်80ရှိပါပြီဒါပေမဲ့ကျွန်တော်ဥတီပါဝင်ခဲ့တယ်ဆိုတာဒါဖရားကျေးဇူးတော်ပါပဲလို့ဒီလို့ဒီပြတ်စမလို့အပ်တဲ့ဟိုအခန်းကဏ္ဍဆိုတော့လူအုပ်အနေနဲ့ပါဝင်ဖြစ်စီပေးပါတယ်အဲဟိုအချိန်ပေးနေတယ်ပေါ့ဆိုကျွန်မအကြောင်းသူကအဲအချိန်ပေးနေတယ်ပေါ့ဖရားသခင်အတွက်ပေါ့ဟိုဒီလိုအဲအားပါတယ်အမြဲတမ်းအားပါတယ်ဟုတ်ဗမာစကားမပြီးတဲ့လူတယောက်ကကျွန်တော်အတန်းဗမာလိုမပြီးဘူးလို့စာဖတ်သွားတယ်သူအဖြစ်ဘုကဗျာသူအတန်းပူတောင်းဆိုသေးတယ်နောက်နှစ်တွေအတွက်ကတော့ကျွန်တော်တို့ဒီနှစ်အဲလေးလပိုင်း၅လပိုင်းလောက်တည်းကစပြီးတော့ကျွတ်တင်ပြင်ဆင်မယ်လို့စိတ်ကူထားပါတယ်။ဟောလိုက်ခဲ့ပြရစေပါခင်ဗျ။ဩော်အဲ့ဒါအကိုဆိုတာလား။ဟုတ်ရမ်းကောင်းနေရှင်။ဟုတ်လွယ်တော့မလွယ်ဘူးပေါ့နော်။ဘာကြောင့်လဲဆိုတော့ယုံကလည်းအရန်လုံများတယ်။ဒါပေမဲ့ဆက်ကက်ချင်တဲ့စိတ်ပေါ့နော်။ချက်လျှောက်ပဲဖြစ်ဖြစ်ပေါ့နော်။ထဲလိုက်တဲ့အခါကိုခန်းဆိုတော့ကို heavy ပေါ့နော် heavy လာတဲ့ဟာရဲ့ပြီးအလုံများတာရဲ့ဒါပေမဲ့ကျေးဇူးတော်အကြောင်းပဲပေါ့နော်။ပြင်ဆင်ပေးလို့တကြောင်အကောင်းဆုံးပါဝင်ဆက်ကနိုင်ခဲ့ပါတယ်လို့ချင်းနေကောင်းပါတယ်လို့နော်မိတ်ကလင်းရတာစိတ်ပါလာလို့နည်းနည်းတော့နှွဲကျင်လာပါပြီလို့ထူကြတဲ့အခွင့်အရေးလို့လည်းပြောလို့ရပါတယ်လို့ဒီတော့အလူငယ်တယောက်အနေနဲ့ဒီမှာပါဝင်ရတော့အရင်ပဲခုံယူဝမ်းမြောက်မိပါတယ်ပါဝင်နိုင်လူငယ်နောက်နှစ်ပါဝင်ပါလို့ပြောဖို့ကောင်းပါတယ်လို့ရောင်ရမ်းမိမင်းသားဖြစ်တာပေါ့အနေနဲ့အများတော့လိုချက်ရှိပေမဲ့ကျွန်တော်တို့အဓိကတော့တကယ်ပြပြီဆိုရင်တော့ကျွန်တော်ပူပေါင်းဆောင်ရတဲ့ကျွန်တော်ညီကိုမောင်မရရဲ့ဒီအင်္ဂလိပ်ကန်စိတ်ဓာတ်နဲ့ပေါ့နောက်ဆုံးတော့ကျွန်တော်တို့ရလက်ကိုတော့ရအောင်လုပ်တဲ့ရှိတာတော့ကွန်ယူဖို့ကောင်းပါတယ်အဲယေရှုအခန်းနေပါဝင်ပြုဆောင်တာပေါ့နော်ဟုတ်ကဲ့ပြုဆောင်အဲဘယ်ခန်းကြိုက်ဆုံးလဲဆိုတော့ကာဒီနယ်ခန်းတော့ကြိုက်ဆုံးပဲဘာဖြစ်လို့လဲဆိုတော့အဲ့ချိန်မှာတကယ်ဖျားသိခင်က3နာရီတော့ဒုက္ခခံလीကျွန်တော်တို့ကမိနစ်20လောက်ပဲဒုက္ခခံတော့တော်တော်ဒုက္ခရောက်တယ်ဗျဟိုတကယ်နေရတာလीတကယ် position နဲ့နေရတဲ့အခါကျတော့တံမြိတ်တာတစ်ခုကလွယ်ရင်ပေါ့နော်ဒီနေ့တော့အများကြီးတော့ခက်ခဲတယ်ပေါ့လူငယ်တယောက်က accident ဖြစ်သွားလို့အဲကျွန်တော်ကသူ့အစားဝင်ပါတော့အပြစ်နေပါပဲပေါ့နော်ဂျာကန်တော်တော်များပါတယ်နောက်တော့အခန်းထဲမှာရောမစစ်သားလှုပ်လိုက်ဂျူးလှုပ်လိုက်နောက်တော့တမန်တော်လှုပ်လိုက်ပြီးတော့ဖျက်ရှောက်ဝင်ရှောက်လိုက်ပေါ့အဲ့ဒါပါပါတယ်လို့လူကြီးကြီးပဲလှုပ်လို့မရဘူးလူငယ်ကြီးပဲလှုပ်လို့မရဘူးဒါလူကြီးလူငယ်ပေါင်းလို့ရတဲ့အပိုင်းတွေအများကြီးရှိပါတယ်တချို့အဓိကအဖြစ်ဟိုပညာအမွေနဲ့ပေါ့လူငယ်ကတော့အင်အားလူအင်အားလောက်ပဲပါတယ်သူတို့လည်းပဲပညာအမွေနဲ့ကတော့လူကြီးကနေပြန်ဆက်ကန်ပြီးတော့လှုပ်ဆောင်ဖို့လိုအပ်တယ်မြန်ကားရကိုရဲ့အင်္ဂလိပ်ကန်ပြဇာဖြစ်တဲ့အတွက်ကြောင့်မလို့ပြောပါတယ်အတန်အဲ background music ကိုကျွန်တော်လည်း wine tea ခဲ့တယ် wine tea ဂျန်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 ဆိုတော့ကျွန်တော်တီးခဲ့တာအိမ်သာမစေးပြေဘူးဒီနေ့ကအခုနဟိုဟာဗ
bale nya sa bu pisi twa bi lo chat da bale twa lout da tu mya tan ne pyo saung da lo nin lo khet da bo li chu sa da be a no a da je ga lo chano lo di ne ga lo myo jet tit lu nge de do chu sa ba de myo jet tit de twet le tu lo kwa na ba ba de tu lo la ma ba no เออมินทานี่ญาติบ่ဟုတ်ပါတယ်ဟုတ်ပါတယ်အခက်ခဲရတော့ဒီလိုပါပဲကျွန်တော်တို့လူငယ်လေးနဲ့တွဲလို့ရတာဆိုတော့ဟိုလူကြီးနဲ့ကြောင့်နည်းနည်းပါပါတော့ဟိုသူတို့ပြောရလဲနားထောင်ကိုယ်လဲရောက်လို့ရတာပါတော့ဘာပြောပြောပါတယ်ဒီအရှိလိုက်တင်ပြီးပါတောင်းရွတ်အတွက်ကျွန်တော်ဒီလိုက်တင်ထိုးပေးတဲ့ညီလေးတွေလည်းရှိတယ်ပါတော့သူတို့လည်းကျေးဇူးတအားတင်တယ်ပါတော့သူတို့လို့အချိန်ပြည့်ဆက်ကပ်ပြီ
ကဲပြောဘာလို့ချက်လဲဘာလို့ချက်ဒီမဲ့လိုမျိုးလိုချင်ကြီးကြက်စံမပါမရတယ်ခဏလေးခဏလေးအာရဲဟိုပြောပါရဲ့လို့ဒီနေ့မှမဟုတ်ဘူးနောက်နေ့တည်းလဲပါချင်ပါသေးရပါတော့ပြဿနာတွေရှိတိုင်းလဲပါနေပါအောင်မယ်လို့တကယ်အမကန်ဒီကိုချက်ပြုတ်နေတာပေါ့အဲဆက်တင်နေမှာလိုရတဲ့ချက်ဥဒါလားငါကြော်တွေပေါ့နော်အဲလုတ်ပေးငါကြော်အေးအိုးဘယ်မှာဆုံးလဲလဲနော်နော်လဲကျွန်တော်နေပညာတွေကတအားမြင့်မှာတော့ဆွ
ไม่ใช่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 ไ
ไม่รู้ตีไล่งาเปียมีจนเราพิเศษตีนี่มาครับเนี่ยจนเราว่าซาวด์ซิสเต็มบ้านสั่นครับเนี่ยออโต้ยาวิดาโซ่ขึ้นเนี่ยว่าแต่แม้อุทุนรู้กบเตรู้จนเราเต็มบิวเต็มเต็มยาไปเยอะด้วยจนเราปูบิ๊ดเราสอนอะไรนะบ้าเลยแค่ชาวเนี่ยรู้อกบ้าเนี่ยไอ้เนี่ยถ้าเขามาเดียวมาสาวมือบ้างแต่พอทำมาสองจีเนี่ย Jono, teman no sana baraya dapat toma apa? Longgere seni colaka pakai bubar eh, katinggalnya pakai bure, teman no rele pakai bure. Kamu ayi doromya ma pakai bua. Jono orang ayi bisa bare, tapi aku ayi kiri tuan ni aro, babi bu, di ni ma biang babi bare. Facebook ni pun ni jare, phone ni mending jauh, dalih ron ni ni tengah bare, tapi biasa biasa cima lungeh, alung aja ni bare. Yang ni ada, betul apa form tu mau, alang tu ni ane tu, bawa ni biro, kongsi orang tu yang sangat orang tu ya tu, yang mana ada? Oh, time itu mana ada sih, ni keliru apa no, tapi biasa laji ye, siapa solu ni latar dia apa no, terus mina lalu dia laji ye, tiba sama ngah, jila, bawa mebo no, ni keliru, ayam pasang ni apa, terus ni apa no, bawa pipi pipi, okay wah sih. Lu kan ga, aku aduh yang ni lu kan mana mian kau lagi terlalu dah ber. เออเรื่องมีอะไรบ้างเบียร์ลูกจีบีอ่ะวันนี้เราปองเซนิสโลเชียววันนี้เราปองเซนิไลเดย์ทีนี้อาเซียมันเนี่ยก็เนี่ยตัวเราเนี่ยมาเข้าพิจิตรดามะพามะพี่ว่าพี่ว่าบอกเลยเนาะพามะมาลงในเมลูเขามีอารมณ์สีมาลายเนี่ยพี่เขามีอะไรอาชีพมาสกุลละเกล้าบอกเลยเจ้าจะคุยกับเขาเนี่ยมาเข้าบูสราวไปเนี่ยส่งพิจิตรเลยสุยที่เรียกพี่จะก็เล่าที่เดล่าส่วนเนี่ยส่งพิจิตร แต่เพื่อจะว่าหน้าป่าเรื่องเรื่องอารมณ์ดูว่าลูกมาที่เพื่อจะพิจารณาว่าอเมริกาเนี่ยมาท้าว่าเนาะเราอารมณ์ชิงแต่ไม่ใช่ว่าแต่เราคุณมาลาราชิงพี่ว่าเนาะอาเป๋บุเวลาร์เอ๋อมาเนาะที่เนี่ยมาน้องสุดนัดนี้ส่วนเสียเสียเสียกูไม่รู้มันมีอะไรเสียที่มามีอะไรประเดี๋ยวมีอะไรตัวเนี่ยเสียส่วนหนึ่งกูมีอะไรเนาะเอาไปเลยสิเราต้องงานที่กูว่ายี่สิบข้ามไปส่วนเองแต่ละเรื่องเรื่องเชื่อกูก็ตัวเลวไปหรอ เป็นบุยจีเลยนี่เนาะสีลมมาด่าเลยที่เราก็พิจารณาเลยว่าจะมาพิจารณาอะไรลูกอารมณ์ชั่วด่าจ้าเลยทั้งที่สุดมีอะไรที่มาเลยพี่จะก็สีลมนี่เนาะพี่เลยพี่เรามาดูว่าปูชีอะไหมครีซี่พี่อะไหมถ้าก็ไปดูมาภาษาเบียร์นั้นผมบุตรเกิดเกี่ยวมาไอ้ไซน์เนี่ยคนเราขวานเด็กคนเราต้องชอบพี่เรามาเนี่ยนักขันพี่เรามาเลวอะไรพี่เลย
ဖျားခင်ပေးတဲ့ခွန်အားနဲ့အရန်ကိုစီးလို့ညီညွတ်စွာနဲ့လုံနိုင်တယ်လုံပြည့်ခဲ့တယ်ဆိုတာဒါဖျားရဲ့အကောင်းကြီးပဲလူငယ်လဲစူးစမ်းကြည့်ပါပါလေပါပါလေသူတို့တက်နေတော့ပါတော့တတဲ့ကိုလူကြီးတွေပို့ပါဖို့တော့မျောလင့်နေပေါ့ဗျာအဒီတို့အနောက်ဘက်မှာလှုပ်တဲ့လူရဲ့ဆိုလို့ရှင်လဲအရန်ယော့သွားတယ်လေလူတွေအရင်နှစ်တရားဆိုလို့ရှင်မိတ်ကပ်မှာမိတ်ကပ်ဘိုင်းမှာရောဝက်စားဘိုင်းမှာရောအများကြီးပဲပေါ့နော်အဲ့တော့လူကြီးတွေလဲအဒီတို့လိုအရွယ်တွေပေါ့အဲ့လိုလူတွေလဲများများပို့ပြီးတော့ပါဝင်လာစေခြင်းနဲ့ကိုယ့်ရဲ့အချိန်နဲ့ talent ဆိုပြန်ပြီးတော့ contribute လုပ်တဲ့သဘောမျိုးစပြီးတော့ဖះကိုစက်ကတ်စေခြင်းနဲ့သူများခေါ်မှမဟုတ်ဘူးမခေါ်လဲအချိန်ရောက်တဲ့ခါမှာဘာကူရမလဲဘာဝိုင်းလို့မဆိုတဲ့အသိစိတ်နဲ့ဝိုင်းကူညီပို့တော့လူငယ်စီကမျောလင့်ပါလေလူငယ်မဟုတ်လူကြီးရောအားလုံးတလို့မျောလင့်ပါလေအတင်းတော့တခုလို့ပြောချင်တာပါ